tasi jamma sechana re loya sanda piwa se chang kamu mingala phipa se yan lo nga phaya amyat song yarana daya amyat song yarana tanga amyat song yarana yarana amyat thoma do a yodhi myan nu lesu mu yi sikho pu so phu myo man lyo gro cha do takisa garawa panama kutu sirana phya phya do cha Jenny Kamasavi, Dashi Jin Jamma Jin Kong Avala, Jiwa Jin Yam Jin Yan, Chi Jin Sashido. Kong Yu Chana, Mingala, Bondoni, Jisum Jini, Nivan Yau Jondro Gondi, Jindiao, Jinjan Jugo, Ato Nanya, Gondi Pivi, Duka Kadin Chunyam, Yanni Vando, Limian Sosa, Kozi Gung, Yamma Bule, Nanya Vasi, Amen. Mahavadami Dhamvadita Namo Dada Bhagavato Arahato Dhamma Dhambu Dada Sami, Damandaranangisami, Dangandaranangisami. Dudiyambi, Dudiyambi, Damandaranangisami, Dudiyambi, Dangandaranangisami. Tadiyambi Bodhandaranangisami, Tadiyambi Dhammandaranangisami, Tadiyambi Dhangandaranangisami. Tadiyambi Bodhandaranangisami, Tadiyambi Dhammandaranangisami, Tadiyambi Dhangandaranangisami. Taranagamenam Baribonam. Anadi Bada Viramani Dekhavarandamadi Yami Anadi Bada Viramani Dekhavarandamadi Yami Adena Dana Viramani Dekhavarandamadi Yami Adena Dana Viramani Dekhavarandamadi Yami Kamidu Mesasara Viramani Dekhavarandamadi Yami Kamidu Mesasara Viramani Dekhavarandamadi Yami Udavada viramani dekhavarandamadi yami Udavada viramani dekhavarandamadi yami Uramiriya misabhamada dhana viramani dekhavarandamadi yami Tidrani nataha binsa dilan daman darugan gadawa abamadi natambadita. Tadana do nit natongaya ngase shinne. Koza the great tanduya konase chaku nit rinjula vijo na ye. Natong saliguni abduvala saye. Yangoda di daji, Yango mute, Tadana iwani tana Tadana ro tonga pjumbaji uzi tana, Savudiri bemanoji, twin saint jemba bjuru adi Tamabuza, 2 day away nai
နဖက်သောမိဘဘုရားများအားယေရှုရဲ့ဦးကျော်မင်းတော်အေးဆန်သားဝီလျံမင်းကောင်းကျော်ဆက်မိသားစုအင်္ဂလန်မြို့နယ်ရန်ကုန်မြို့နယ်ကွယ်လွန်သူဂျေဇုရှင်ဖိုးဖိုးဦးထွန်းကျိုင်နဲ့မိခင်တော်ချစ်ချစ်ဝင်းတို့အားယေရှုရဲ့မစ္စတာဒေးဗစ်ပရိုက်စ်ခင်အေးမြတ်ထွန်းမိသားစုအင်္ဂလန်နိုင်ငံလန်ဒန်မြို့ တို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း၄၉တရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရှေဖုံးတော်သခင်ရှင်တော်မြတ်ဖျားကြီးမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ညာရအောင် ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤသံသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့် နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပဂောတိဟိပိဂရေကပါအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတဲ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားလုံးငါ အတိတောကရဏိဩစာအသက်ချေလေအင်္ဂါမေတ္တာကြီးမှသမိသာနှင့်သထာဇနီစဉ္ဉ္ကြီးဟုကျက်သီးထားဝဲငါးသက်အစုအလွန်ခဲရင်သောမူရုကိုကရွန်တော်ဘုရားဖြစ်ယံဤတန်ကြိုးကိုအထုတော်မူရသည်ဖြစ်ဖြစ်ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပေမန်းခြင်းသို့ ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တသတ္တဝါများယင်ဝေသားကဲ့သို့တဏ္ဍချိန်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းယမြားစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖျားအား နမောယောတိပြောင်းပြောင်းမံကိုလျော၍ကရောယောကျူးရှိခိုးခြင်းသည်အတုဘဝတုစင်စစ်မဲ့တွေဖြစ်ပါစေတည်းသာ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 သ
မြတ်စွာဘုရားသခင်ကိုရောမြတ်ဟာလောကသားတွေအတွက်အကျိုးပြုနိုင်မဲ့အရေးချင်းနှစ်ရပ်ကိုရရှိအောင်ဘဝပေါင်းများစွာအသုံးချပြီးတော့ကျင့်ကြံကြိုးကိုအားထုတ်ခဲ့ရတယ်။အဲ့ဒီအရေးချင်းနှစ်ခုဟာအထွတ်ထိပ်ရောက်လာ။အရေးချင်းနှစ်ခုကဘာလဲလို့ဆိုရင်အကျဉ်းနာတရားနဲ့ပညာတရားပဲဖြစ်တယ်။အကျဉ်းနာတရားအရာမှာလည်းပဲအထွတ်ထိပ်ကိုရောက်ပြီးတော့သွားတယ်။ပညာအရာမှာလည်းပဲသဗ္ဗုဒ္ဓဉာဏ်တော်ကြီးကိုရသည့်အတွက်ကြောင့်အထွတ်ထိပ်ကိုရောက်သွားတယ်။အကျဉ်းနာနဲ့ပညာကရုဏာနဲ့ပညာဒီနှစ်ခုပြည့်စုံမှသာလျှင်သရဝတိရဲ့အကျိုးကိုတည်ပိုးတဲ့အခါမှာထိုက်ထိုက်တန်တန်တည်ပိုးနိုင်စွမ်းရှိတယ်ပေါ့။လို့မို့ဆိုရင်အကျဉ်းနာသာရှိပြီးပညာမရှိရင်လည်းအောင်မြင်မှာမဟုတ်ဘူး။ပညာသာရှိပြီးအကျဉ်းနာကင်းမဲ့နေလို့ရှိရင်လည်းအောင်မြင်တာမဟုတ်ဘူး။အဲ့ဒီနှစ်ခုရဖို့ရအတွက်ပါရမီ၁၀ပါးလို့ဆိုရက်အကျင့်တရားတွေကိုကြိုးစားအားထုတ်ပြီးတော့ဖြည့်ချင်ခဲ့တာ။နောက်ဆုံးမှာကဘာပေါင်းမြန်မြားစွာမိမိကိုယ်ကိုစွန့်လွတ်ပြီးတော့လေ့ကျင့်ယူလာလို့အထွတ်ထိပ်ရောက်လာတဲ့အချိန်အခါမှာမြတ်စွာဘုရားတရားရည်ရဲ့အကျိုးကိုတည်ပိုးဆောင်ရွက်တော်မူခဲ့တယ်။သို့တော်လည်း
လောကထဲမှာဘဝတစ်ခုရထားပြီဆိုရင်ဘဝရဲ့နိယာမဆိုတဲ့အတိုင်းပဲတဖြည်းဖြည်းအိုမင်းလာခြင်းဟာဘဝရဲ့နိယာမတစ်ခုပဲဝိပရိနာမဓမ္မအစင်သာမရပြောင်းလဲနေတဲ့သဘောတရားကြီးကိုဘယ်သူမှကြော်လွှားနိုင်စွမ်းမရှိဘူးဖြစ်ခြင်းတရားရှိလာလို့ရှင်ပြည့်ခြင်းသဘောရှိလာရံကိန်စိတ်သမုဒယဓမ္မံတပ္ပန္တံနိရောဓဓမ္မံနဲ့ဖြစ်လာတဲ့တရားဖြစ်ခြင်းသဘောရှိတဲ့တရားမှန်သမျှဟာပြည့်ခြင်းသဘောရှိတာဟာလုံးဝမှန်ကန်နေတယ်ပေါ့ဘယ်လိုနည်းနဲ့မှဖြစ်လာတဲ့တရားမပြည့်စုံဘူးဆိုတာမရှိဘူးလောကနိယမကြီးရမြတ်စွာဘုရားသခင်ကိုရောင်မြတ်ဟာလေဖျားဖြစ်သူရောက်တဲ့35နှစ်အရွယ်ကနေစပြီးတော့တရဝရရဲ့အကျိုးကိုနိဗ္ဗာန်ညာမှာအကျိုးစားဆောင်ရွက်ခဲ့တာခဲခဲမျိုးစုံနဲ့လည်းတွေ့ရတယ်နော်အတိုင်းအတာတစ်ခုရတရဝရမှာအကျိုးဖြစ်ထွန်းသွားရင်မြတ်စွာဘုရားရဲ့အောင်မြင်မှုလို့ဒီလိုပြောအောင်မာမနကြီးလာတဲ့ပိစဝကိ၅ဦးပညာတတ်ကြီးတွေစီယုံဟောကြားနိုင်တဲ့နေရာမှာလည်းပဲနောက်ဆုံးအဆင့်ရောက်တဲ့အခါအလုံးဟာမြတ်စွာဘုရားပေါ်မှာကျေနပ်စွာလက်ခံသွားကြတယ်ဗြဟ္မဏတွေတဲကတကယ်ပညာရှိဗြဟ္မဏပဏ္ဍိတ်ကြီးတွေဖြစ်တဲ့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့ဥပတိတ်တာတို့ကောလိတာတို့ဆိုတာတွေအားလည်းပရဝိတ်တွေထဲမှာနာမည်အကြီးဆုံးပုဂ္ဂိုလ်တွေအားလည်းမြတ်စွာဘုရားရဲ့တပည့်အဖြစ်ရောက်ရှိလာခဲ့ကြတယ်အင်ဒမတမန်အဖြစ်ဒီခြုံငုံသုံးသပ်ကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့အောင်မြင်မှုဟာထွတ်ထိပ်ကိုရောက်တယ်လို့ဒီလိုပြောသို့တော့ဘယ်အရာပဲဖြစ်ဖြစ်လောကထဲမှာရှိနေအခက်အခဲမကြုံဘူးဆိုတာမရှိဘူးအခက်အခဲကကြုံတယ်အောင်မြင်မှုထွတ်ထိပ်ရတော့မှပဲအခက်အခဲဆိုတာရှိနေသေးတာပဲဘယ်လိုပဲရှိရှိအရေးကြီးဆုံးကတော့စိတ်ဓာတ်ကြံ့ခိုင်မှုပဲလောကသားတွေရဲ့အတွက်အကျိုးကိုဆောင်ရွက်တဲ့အခါမှာမြတ်စွာဘုရားရဲ့ကြံ့ခိုင်တော်မူတဲ့စိတ်ဓာတ်အင်တာမကြီးမားတဲ့ဥပိ္ပခာတရားအလုံးကိုလစ်လျူရှုထားနိုင်ပြီးလှုပ်တင်လှုပ်ထိုက်တာတွေကိုလှုပ်သွားတဲ့ဥပိ္ပခာတရားပါရမီ၁၀ပါးထဲမှာဥပိ္ပခာလို့ဆိုတဲ့ပါရမီဟာမပါလို့မဖြစ်ဘူးနော်မေတ္တာပါရမီပါတယ်လို့ဥပိ္ပခာပါရမီလည်းပါလောကသားတွေဟာတဦးနဲ့တူမတည့်ကြတာတို့ဘာလို့ဆိုတာဥပိ္ပခာမထားနိုင်တာတွေပေါ့တဦးတယောက်ကကိုယ့်အပေါ်မှာတစ်ခုခုပြုမှုဆက်ဆံသွားလို့ရှင်အညိုတေးတွေနဲ့လက်စားချေဖို့ပဲစဉ်းစားတယ်ကိုယ့်အပေါ်မှာလှုပ်သွားတဲ့ဟာပေါ်မှာဥပိ္ပခာမထားနိုင်ကြဘူးမထားနိုင်သေးတဲ့အတွက်ကြောင့်အချင်းချင်းမေတ္တာပြတ်ကြတယ်အကျဉ်းသားတရားတွေမထားနိုင်ကြဘူးဆိုပြီးလောကကြီးကခဏိလောကကြီးမှာပြဿနာတွေအများကြီးကြုံတွေ့နေတယ်တဦးနဲ့တူလက်စားချေမှုတွေမကျေနပ်မှုတွေနဲ့လောကကြီးတစ်ခုလုံးဟာပလက်ပွက်ရိုက်ပြီးတော့နေတာငြိမ်းချမ်းမှုဟာထာဝရပျက်စီးပြီးတော့နေတဲ့အနေအထားမျိုးရှိတယ်။နောက်ဘဝမှာအနှစ်တရားမနေရဒီအတ္တတရားမနေရပြဿနာတွေကထောင်ထောင်ချီကြုံတွေ့နိုင်တာပေါ့ပြဿနာတွေမြောင်များစွာဘာဖြစ်လို့လဲဆိုတော့လစ်လျူရှုတဲ့ဟာကိုလစ်လျူမရှုနိုင်ဥပိ္ပခာမထားနိုင်လို့ပဲဖြစ်တယ်ရသော်ဘုရားကြတော့အကျဉ်းသားတရားကလည်းကြီးမားတယ်ပညာတရားကလည်းကြီးမားတယ်ပညာတရားကြီးမားသည့်အတွက်ကြောင့်မိမိရဲ့လှုပ်ဆောင်ချက်မှာအမှားရွေးမရှိဘူးအကျဉ်းသားတရားကြီးမားသည့်အတွက်ကြောင့်တတ္တဝါတွေရဲ့လှုပ်ဆောင်ချက်တွေအပေါ်မှာသီခံခြင်းခွင့်လွှတ်ခြင်းဆိုတာရှိတယ်ဥပိ္ပခာတရားကြောင့်လို့တတ္တဝါတွေအပေါ်မှာဒီသူတို့ရဲ့ပြုမှုချက်တွေအပေါ်မှာလစ်လျူရှုနိုင်ပြီးတော့ကိုလိုရမယ့်အလုပ်ကိုအောင်အောင်မြင်မြင်ဆက်လုပ်သွားသည့်အတွက်ကြောင့်ရသော်ဘုရားရဲ့လုပ်ငန်းဟာရခိုင်နှုံသူ့ဘက်ကကြည့်မယ်ဆိုရင်ရခိုင်နှုံပြီအောင်တယ်လို့ပြောရအောင်လောကသားတွေဘက်ကကြည့်မယ်ဆိုရင်ရခိုင်နှုံပြီအောင်တယ်လို့မပြောနိုင်ဘူးပေါ့လက်ဆော့ဘုရားကိုဆန့်ကျင်မဲ့လုပ်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီလိုနဲ့လက်ဆော့ဘုရားရဲ့တက်တော်ဟာတပြေးပြေးနဲ့ကြီးလာခဲ့တော့88နှစ်အရွယ်ရောက်လာခဲ့ပြီ88နှစ်နောက်2နှစ်လောက်ဆိုလို့ရှိရင်လောကကြီးကအပြေးတိုင်ထွက်ခေါက်သွားရမယ်အခြေအနေမျိုးရောက်လာလောကသားတွေရဲ့အကျိုးကိုပြုဖို့အတွက်ဆိုတာနောက်2နှစ်ပဲကျန်တော့တယ်ပေါ့ဒါကလောကရဲ့သဘာဝနိယာမအတိုင်းပဲလူတိုင်းလူတိုင်းဟာဘုန်းကြီးတို့တွေလည်းနေစဉ်နဲ့အမျှရန်နာနေကြတာမဟုတ်ဘူး
ူကရက်နေတော့လည်းပဲအချိန်တွေကသွားနေတာဖြစ်တယ်။နောက်တစ်ချိန်ကျလို့ရှိရင်နောက်ဆုံးအဆုံးသတ်နေ့ဆိုတာနောက်ဆုံးနေ့ဆိုတာရောက်လာကြမှာကြီးပဲ။လူတိုင်းလူတိုင်းရဲ့နောက်ဆုံးနေ့ the last day ဆိုတာရှိတယ်ပေါ့။မြတ်စွာဘုရားသခင်ကိုရောမြတ်ကလည်းပဲအခု88နှစ်အရွယ်ရောက်လာပြီ။အဲ့ဒီအချိန်မှာဘယ်မှာသတင်းသုံးနေတုန်းဆိုတော့ရာဇဂျိုမြို့မှာသတင်းသုံးနေတယ်။ရာဇဂျိုမြို့ကတောင်ကားလုံးကခိုတဲ့ရာဇဂျိုလို့ဆိုတဲ့အတိုင်းပဲအနာနာမှာခေစကုတ်တောင်ရှိတယ်ဝေဘာရတောင်ရှိတယ်ဝေပုံလားတောင်ရှိတယ်ပန္နဝတောင်ရှိတယ်ဣတိကိလိတောင်ရှိတယ်အဲ့ဒီတောင်တွေကတောင်ရိပ်တောင်ဆောင်မှာတောရကြောင်းလေးတွေမြတ်စွာဘုရားသတင်းသုံးမှုသတင်းသုံးတဲ့နေရာလေးတွေဟာအမတန်မှစိတ်ငြိမ်ပြီးတော့နေမြတ်စွာဘုရားသခင်ကိုရောမြတ်တောင်ချိုင်ဝမ်းတစ်ခုအတွင်းမှာရှိတဲ့တောရကြောင်းလေးမှာတပါးတဲ့သတင်းသုံးနေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့ပါရမီဖြစ်ပေရသောတရာဆိုတာတစ်ဆောင်လုံးတိမ်မြုပ်နေတယ်လို့ထင်ရမှာပေါ့နော်သို့တော့ရသောတရာဟာနောက်ဆုံးကြတော့သုတ္တရဏမင်းကြီးတို့ဇာဝတိဂေါရမီတို့သာသနာပေါင်းဝင်သွားတဲ့အခါမှာသာတော်ရာဟုလာလေးကလည်းသာသနာပေါင်းဝင်သွားတော့သူကိုယ်တိုင်လည်းပဲနောက်ဆုံးသာသနာပေါင်းဝင်ဖို့ဆုံးဖြတ်လိုက်ပြီးဘိက္ခုနီအဖြစ်ရောက်ရှိပြီးတော့နေတယ်။ရသော်ဗျာတက်တော်88နှစ်ပြည့်တော့ရသောတရာလည်းတက်တော်88နှစ်ထဲရောက်သွားပြီ။ရသောတရာရဲ့သာသနိကဂုံယီချင်းတွေကလည်းအလွန်မြင့်မားတယ်ပေါ့။လွန်မြင့်မားတယ်။ယန္နာပုဂ္ဂိုလ်ဖြစ်ပြီးဘိညာဉ်6ပါးပရိသမိရာ4ပါးဝိဇ္ဇာ3ပါးဆိုတဲ့ယန္နာပုဂ္ဂိုလ်တွေရနိုင်တဲ့အယီချင်းတွေအလုံးရပြီးတော့ဘိက္ခုနီမှာတသိန်းနဲ့အတူတကွာနေထိုင်ပြီးတော့ဒီရာဇဂျိုမြို့ကဘေကုဏီကျောင်းတစ်ကျောင်းမှာသတင်းသုံးနေထိုင်တယ်။အဲဒီလို88နှစ်အရွယ်ရောက်တဲ့အခါမှာသူတနေ့ကျတော့စဉ်းစားမိတာလေးတခု။ဘာစဉ်းစားမိတော့လောကကြီးကမစဉ်းစားပဲမနေရဘူးစဉ်းစားကြည့်ရတယ်။သူဘာစဉ်းစားလိုက်တုံးဆိုတော့ဒီရဟဏမကြီးဖြစ်ပြီးတဲ့အခါ88နှစ်အရွယ်ရောက်လာတော့သုတ္တောရဏမဟာရာဇာဂေါတမိစပစာပတိရောက်ခမဖြစ်တဲ့သုတ္တောရဏဘုရင်ကြီးဟာလည်းပဲဒီမင်းဝမင်းစားနဲ့နတ်တော်မှာပဲထိပြူရိတ်အောက်မှာပဲပြိနိဗ္ဗာန်ဆန်းသွားပြီဘယ်ချိန်ကတုန်းဆိုရင်မြတ်စွာဘုရားဘုရားဖြစ်သူရောက်ပြီးတဲ့နောက်ရသော်ဗျာတက်တော်40အရွယ်လောက်မှာရသော်ရရာတို့တက်တော်40အရွယ်လောက်မှာသုတ္တရဏမင်းကြီးကပြိနိဗ္ဗာန်ဆံသွားတယ်ယန္တာဖြစ်သွားတယ်လူ့ကြောင့်နဲ့ပဲယန္တာဖြစ်ပြီးပြိနိဗ္ဗာန်ဆံသွားတယ်သုတ္တရဏမင်းကြီးမရှိတဲ့နန်းပြတ်သက်မှာပဇာပတိဂေါရမီတို့ကမနေကြတော့ဘူးတိုင်ကွေမင်းသူကြီး900နဲ့အတူတကွရသော်ဗျာထံခွင့်ပန်းနာအလွယ်တကူမရတော့လဲနောက်ကနေဝေသာလီပြည်ဘက်ကိုကိုဆံကိုရိတ်ပြီးတော့ဘိက္ခုနီမှလှုပ်ပြီးတော့ဖះနောက်ကလိုက်လာကြတာနောက်ဆုံးသူတို့ဆန္ဒအတိုင်းဘိက္ခုနီလှုပ်ခွင့်ရသွားတယ်အဲ့ဒီလှုပ်ခွင့်ရသွားတဲ့မဟာပဇာဝတိဂေါရမီဟာလည်းရတောရိယာတက်တော်88နှစ်ရှိတဲ့အချိန်မှမရှိတော့ပြိနိဗ္ဗာန်ဆံသွားပြန်ပြီနော်သုတ္တရဏမင်းကြီးလည်းမရှိတော့ဘူးမဟာပဇာဝတိဂေါရမီလည်းမရှိတော့ဘူးဒါနဲ့လားလို့ဆိုမဟုတ်ဘူးရှင်ကုန်တညာတို့လည်းမရှိတော့ဘူးရှေ့ပိုင်းကြတဲ့ရဟဏမထေမြတ်ကြီးတွေအဘိညာတာမဟာထေရာထေရီယောစမဟိတိကာတကုတ်အဋ္ဌိပတ်နဲ့ပြည့်စုံတဲ့မထေကြီးတွေဘိက္ခုနီမကြီးတွေအတော်တော်များများဟာပြိနိဗ္ဗာန်ဆံသွားကြပြီမြတ်စွာဘုရားသည်ပင်လည်းတတ်တော်88နှစ်ရှိသွားပြီရသောရိယာလည်းအသက်88နှစ်ရှိနေပြီအဲ့ဒီချိန်မှာတဘာဝတရားကြီးကိုဘယ်သူမှမလွန်ဆန်းနိုင်တော့နော်အချိန်ဆိုတာရောက်လာသမင်းပဲဖြစ်တယ်ပေါ့ရသောရိယာကရသောရိယာထေရီမာကြီးကစဉ်းစားတယ်သူเจ้าမှသူထိုင်ရင်ကနေပြီတန်တိန်ကတာဝအန်တုံတေဒီပစ္စည်းဝနေရတော်ဟာအာတော်ကင်းတဲ့ပုဂ္ဂိုလ်မြတ်ကြီးတွေဟာတဲ့အငိမ့်တက်ကိုရောက်သွားကြအငိမ့်တက်ကိုရသွားပြီ။ဘာနဲ့ဥပမာတူတော့ဆိုရင်ဖျောင်းနိုင်မီးလေးထွန်းထားတော့မီးလျံကလေးမီးတောက်ကလေးရှိတယ်။အဲ့ဒီမီးတောက်ကလေးဟာငြိမ့်သွားတယ်လို့
သူတို့ဘဝတွေလည်းငြိမ့်သွားပြီဖေရောက်သွားတဲ့လူပြောလို့မရဘူးလမ်းစားရှာလို့မရတော့ဘူးကမ္ဘာလောကကြီးကအပြီးပိုင်ထွက်ခွာသွားကြပြီမိထောင်ကလေးငြိမ့်သွားတာဘုန်းကြီးတို့တွေရှာကြည့်ပါလားဖြောင်းနိုင်ပြီလေထုံးပြီးတော့အဲ့ဒီမိထောင်ကလေးငြိမ့်သွားပြီဆိုရင်ဘယ်နေရာများသွားရောက်နေပါလိမ့်မယ်လို့ရှာလို့ရပါ့မလားရပါဘူးခင်ဗျာမရနိုင်ဘူး အဲ့ဒါကိုသူစိတ်ထဲမှာတန်တိန်ကတာဝအာတုံတေဒီပစ္စည်းဝနေရတော်။အာတော့ကင်းကွာတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဟာစီမီလျံမိတောက်ကလေးလိုပဲအားလုံးဟာငြိမ့်သွားကြပြီ။လောကနာထေတရံတေဝရသော်ဘုရားသခင်ကိုရောမြတ်တက်တော်ရှိနေဆုံးမှာပဲသူတို့ဟာငြိမ့်သွားကြတယ်။ဒါကြောင့်မို့ သေးသွားတယ်ဆိုတဲ့စကားလုံးကိုသုံးမဲ့အစာငြိမ့်သွားတယ်ဆိုတဲ့စကားလုံးကိုသုံးတယ်။သေးသွားရင်ပြန်ဖြစ်အောင်မှာကိုတော့သေးတာမဟုတ်ဘူးငြိမ့်သွားပြီ။နောက်ထပ်ပြန်ဖြစ်เสียအကြောင်းမရှိတော့ဘူး။ငြိမ့်သွားတယ်ပြိနေဘုရား။နောက်ထပ်အကြောင်းတရားတွေပြတ်သွားသည့်အတွက်ကြောင့်အကြောင်းနေငြိမ့်လို့အကြောင်းပြတ်လို့အကျိုးရပ်သွားတဲ့သဘောပေါ့နော်။အဲ့တော့သူကိုယ်သူလည်းပြန်စဉ်းစားတယ် သွားကုန်ကြပြီမရှိတော့ဘူးအလုံးငြိမ့်ကုန်ကြပြီနာမည်ကျော်တယ်တားတော်လေးရာဟုလာလည်းမရှိတော့ဘူးငြိမ့်သွားပြီရာဟုလာကတိတ်မကြီးခင်ပဲတာဝရိန္ဒနတ်ပြည်မှာတက်ပြီးတော့ပြိဋိနိဗ္ဗာန်ဆံသွားတယ်ရှင်ရာဟုလာလည်းမရှိတော့ဘူးအဲ့တော့မိလျံနေငြိမ့်သွားတယ်လို့ပဲရသော်ဘုရားတတ်တော်တရားရှိတော်မှာငြိမ့်နေတယ်ငါကောပဲလို့လဲ တတ်တော်86ကြီးတဲ့ကမှာကြည့်လိုက်တယ်သူကသူပြန်ပြီးတော့စဉ်းစားတယ်ငါအသက်ရောဘယ်လိုလဲเนาะအဲ့ဒီမှာသူကသူမြင်လိုက်တာသူပါတော့ဆိုအဟံပိစသတိဝံပဒံခမိတ္တာမိတိစိန်တ္တဝါပတ္တန္တိအာယုမတ္တနောသူရဲ့တတ်တန်းကိုသူပြန်ပြီးတော့စဉ်းစားလိုက်တယ် ငါလဲတနေ့ငြိမ့်တော့မှာပဲအငြိမ့်တဲ့နိဗ္ဗာန်ကိုရမှာပဲဆိုတော့ငါတတန်းဟာဘယ်လောက်ရှိသေးတယ်လဲလို့ပတ်သိတ္တဝါအာယုသင်္ခါရံတတေဟေဝခယံကတံသူတွေးမိတဲ့နေမှာပဲသူဟာတတန်းကုန်တဲ့နေဖြစ်နော်တတန်းကုန်တဲ့နေဖြစ်အဲ့တော့တတန်းကုန်တော့မလို့ဒီတွေးကခေါင်းထဲရောက်လာတာဖြစ်ပေါ့သူကသူခေါင်းထဲဝင်လာတယ်ငါကတော့ ဒီတရားပဲနှလုံးသွင်းသမာဓိဝင်စားပြီးနေရာကနေပြီးတော့လောကကြီးရဲ့အခြေအနေတခုဆင်ញံသုံးသက်ပြီးငြိမ့်အေးသွားတဲ့ပြိဋိဘံဆန်သွားကြတဲ့တုံတော်ရဏမင်းကြီးတို့ပဇာဝတိဂေါတမီတို့အကြောင်းကိုတွေးရင်းကနေပြီးတော့ငါလည်းပဲအဲ့ဒီလိုငြိမ့်အေးမှာပဲလို့သူ့ကိုယ်သူမြင်လာတော့ငါရဲ့တတန်းကရောဘယ်လောက်ရှိသေးတယ်လဲလို့ကြည့်လိုက်တဲ့အခါအဲ့ဒီနေ့မှာပဲသူငြိမ့်တော့မှဆိုတာသိရတယ် အဲ့တော့အဲ့ဒီအချိန်မှာအခုတမန်ပုဂ္ဂိုလ်တွေအနေနဲ့ငါဒီကနေ့သိရမယ်လို့တွေးလိုက်လို့ရှိရင်ကြောက်ဖို့ကြောက်ကောင်းကြောက်နေကြမှာပဲဘာလို့လို့ဆိုတော့ငါဆိုတဲ့အတွေးကရှိနေတာငါဟာငါဘဝဆိုတဲ့အတွေးတွေရှိနေတယ်သူတို့ကြတော့ငါဆိုတာပြကြရမရှိဘူးအကြောင်းနဲ့အကျိုးနဲ့ဆက်ဆက်ပြီးယုံနဲ့ရဲ့ဖြစ်စဉ်တစ်ခုမျှသာမြင်နေတော့ငါလို့မမြင်သည့်အတွက်ကြောင့်ကြောက်စိတ်ဆိုတာလည်းမလ
ရင်ဒီနေရာကိုသွားလိမ့်မယ်ဆိုတာကိုတော့သူတို့သိပြီးသားပဲပေါ့။ဘာနဲ့ဥပမာတူတော့ဆိုရင်အလုသမားတယောက်ဟာလာပြည့်လို့ရှင်အေးဒီနေ့ရက်ကုန်ရက်လာကထုတ်ရတော့မယ်ဆိုတာကိုမျှော်လင့်တယ်လို့ပဲတဲ့။အေးငါသက်တမ်းစီးသွားပြီဆိုရင်ငါလိုချင်တဲ့အငိမ့်တက်ဒီကနေ့ရတော့မယ်။ဘာဖြစ်လို့တော့ခန္ဓာကိုယ်ကြီးရှိနေတာအမတမပင်ပန်းဆင်းရဲတယ်လေ။ခန္ဓာကိုယ်ရှိရင်ဟိုနာအကိုက်ဒီနာအကိုက်ဟိုနာညောင်းဒီနာညောင်းမညောင်းမကိုက်ရင်လည်းသူ့ဒုက္ခကိုလှုပ်ပေးနေအောင်မလဲမနေ့အေးအားထားရင်မျက်နှာသစ်ပေးအောင်မယ်တန်ရှင်းရမယ်ရေချမှုချိုးပေးရမယ်အစာစားပေးအောင်မယ်သူ့ဝန်ထုတ်ဝန်ပိုးကြီးတွေကိုဆောင်ရွက်လုပ်ကိုက်ပြီးတော့ပေးနေရမှာကိုအဲ့တော့ဒီလိုအလုပ်တွေပင်မန်းတာတွေကိုကြည့်ပြီအေးဒီကနေ့ငြိမ့်သွားပြီဆိုရင်ငါဓာတ်တွေလှုပ်เสียမလို့တော့ဘူးဆိုတဲ့အတွေ့ဝင်လာဒါကြောင့်မို့သိကျင်တာလည်းမဟုတ်ဘူးနေကျင်တာလည်းမဟုတ်ဘူးသိကျင်တဲ့စိတ်လည်းမဖြစ်ဘူးနေကျင်တဲ့စိတ်လည်းမဖြစ်ဘူးသို့တော့ရလာမဲ့ဆုလတ်ကိုတော့မျှော်လင့်တယ်လို့ဆိုလိုတယ်ပေါ့
အငိမ့်တက်ကိုတော့ငါလူချင်းနဲ့အငိမ့်တက်ကိုတော့ဒီကနေ့ရတော့မှာပဲလို့ပတ်သိတော်ဟာအာယုသင်္ခါရံတရဟေဝခယံဝတ္တဆိုပြီးတော့တိလည်းတိရောတပိတ်သင်္ခါရံနဲ့ယူပြီးတော့အချမ်းရံဘိက္ခုနီမာတွေနဲ့အတူမြတ်စွာဘုရားစီသွားခွင့်ပန်းတယ်ရတော်တရာထေရီမကြီးဟာမြတ်စွာဘုရားစီသွားတယ်ဘုရားစီရောက်တဲ့အခါကျတော့ ရသဗျာရဲ့ခြေတော်ရင်းမှာဥတိုက်ပြီးတော့ဘာလျှောက်တုံးဆိုအထသတ္တတိဝတ္တဟံပစ္စည်းမောဝတ္တတေဝယောတပည့်တော်မှာအသက်80နှစ်ရှိပြီတဲ့နောက်ဆုံးနေ့ရောက်လာပြီသူပြောချင်တာနော်အသက်80နှစ်ရှိပြီတဲ့တပည့်တော်နောက်ဆုံးနေ့ရောက်လာပြီ ပပရမိအနုပ္ပတ္တအာရောဇေယမိမဟာမုနိမုနိထွတ်တာရှင်တော်မြတ်ဖရာရှောက်ထားဖရာစီပါတဲ့သူ့ရဲ့ဘဝသူ့ရဲ့အရွယ်ဟာပပရထထတကလို့ဆိုတယ်ကိုင်းတဲ့အရွယ်ရောက်နေပါပြီ80ကျော်ရင်ပပရထထတကလို့ခေါ်တယ်ကိုင်းတဲ့အရွယ်ရောက်ကုန်ကုန်ကိုင်းကိုင်းလေးဖြစ်လာတဲ့အရွယ်ရိုင်တိုင်တိုင်ဖြစ်လာတဲ့အရွယ်ပေါ့နော်ဘုန်းကြီးတို့အရွယ်ဟာပပရထထတကလို့ခေါ်တယ် 80ကျော်စွာကိုင်းနေနောက်ပြီးရင်ကိုင်းနာကနေပြီးတော့ကုန်းနေဆိုတဲ့အရွယ်ရောက်လာအောင်ပါဝင်ကဒသက်ကကုန်းနေဆိုတဲ့အရွယ်ရောက်လာအရွယ်ကြီးလာနေပဲတဖြည်းဖြည်းဆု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 သွားတဲ့သဘောနော်အဲသူကပြောတယ်ပပရမိအနုပ္ပတ္တာတဲ့သူဟာပပရထသက်ကကိုင်းတိုင်းကိုင်းတိုင်းဖြစ်နေတဲ့အရွယ်ကိုရောက်နေပါပြီတဲ့ပရိပက်ကောဝေယောမရှံသူ့အရွယ်ကြီးကရင့်မဲ့နေပြီ တဲ့အတိအမြတ်မှဲ့ပြီးဆိုရင်ကြွေတော့မယ်လीကဗျောတိတွေမှဲ့တယ်ဆိုရင်ပုတ်တော့မယ်သင်္ခါရသဘောတရားအဲ့ဒီတိုင်ပန်းမွင့်နေပွင့်ပြီးတော့ရင့်လာပြီဆိုရင်ကြွေဖို့ရှိလာပြီနွမ်းမယ်ကြွေမယ်ဒါကသဘာဝတည်းရဲ့နိယမသဘောတရားအနိစ္စနိယမသဘောတရားကြီးပဲနော်အနိစ္စနိယမပရိပက်ကောဝေယောမရှံတပည့်တော်မှာအရွယ်ကရင့်နေပါပြီတဲ့ ပရိဒံမမစီဝိတံအသက်အချိန်လေးကအမတန်မှတိုးနေပါပြီတိုးထောင်းသွားပြီနောက်ထပ်နေဖို့သိမရှိဘူးလောကလူတွေကဆူတောင်းကြတယ်လေအသက်ရှိပါစေအသက်ရှိပါစေဟောအသက်ဟာရှေ့ကိုဆက်ပြီးတော့မရှိနိုင်တော့ဘူးအသက်ဟာအမတန်မှတိုးထောင်းတဲ့အနေထားမျိုးရောက်ပြီတဲ့ဆိုပြီးတော့ဘာပြောတော့ဆိုဘာဟာယောဂမိတ္တာမိ ရှင်ဘုရားတို့ကိုထားခဲ့ပြီတပည့်တော်မှသွားတော်မယ်ဟောဒီလိုပြောတာเนาะထားပြီးတော့သွားတော်မယ်ပဟယဝဂမိတ္တာမိပဟယထားပြီးဟောရှင်ဘုရားတို့ကိုပဟယချန်ထားခဲ့ပြီလောကကြီးထဲမှာချန်ထားခဲ့ပြီဂမိတ္တာမိနိဗ္ဗာန်ကိုသွားတော်မယ်ပရိဒံကတံမေတရဏမတ္တနောတူရဲ့အာကိုရာတရားသူကိုသူလုတ်ထားပြီးဖြစ်ပါပြီ နိဗ္ဗာန်ကိုသွားဖို့အတွက်သူဟာအခြေခံကောင်းနေအကုန်လှုပ်ထားပြီးတော့အလုံးပြင်ဆင်ပြီးနေပါပြီသူသွားပါတော့မယ်လို့ရှင်ဘုရားတို့ထားပြီးတော့သွားပါတော့မယ်လို့ဒီလိုပြောတာနော်အဲ့လိုလျှောက်ပြီးတော့ဝယံမိပစ္စည်းမေကာလီနောက်ဆုံးရွယ်ရောက်လာတဲ့အချိန်မှာမရဏဥပရုဒ္ဓတိသေခြင်းတရားကဆုတ်ပိတ်ထားပြီးရှေ့ဆက်သွားလို့မရတော့ဘူးနော်80ရှစ်နှစ်အရွယ်မှာသေခြင်းတရားကပိတ်လိုက်ပြီလမ်း လမ်းတကားပိတ်ပလိုက်ပြီရှေ့ကိုဆက်လျှောက်လို့မရတော့ဘူးเนาะအိဇရတ္တိမဟာဝေရပါပုနေတာမိနေဘူးတေဒီကနေ့ညမှာပဲသူဟာချုပ်ငင်းခြင်းသူရောက်ပါတော့မယ်လို့ဒီလိုပြောတာเนาะမြတ်စွာဘုရားကဒီလိုလျှောက်တယ်လျှောက်ပြီးတော့သူဘာပြောသေးတယ်ဘာလျှောက်သေးတယ်နတ္ထိစာတိစရာဗျာတိ မရဏင်္စမဟာမုနိအာစရံမရဏံပူရံဂမိတ္တာမိအသင်္ခတံအဲ့တော့သွားရတော့မယ်ဆိုတော့ကြောက်နေတဲ့အတန်လားလို့ဆိုတော့မဟုတ်ဘူးသူကမကြောက်ဘူးဆိုတာကိုဘယ်လိုပြန်ပြောတော့ဆိုတော့နတ္ထိစာတိတဲ့သူသွားမဲ့နေရာဟာမွေးဖွားခြင်းဆိုတာလည်းမရှိဘူးတဲ့နတ္ထိစရာအိုခြင်းဆိုတာလည်းမရှိဘူးတဲ့နတ္ထိဗျာတိနာခြင်းဆိုတာလည်းအဲ့ဒီမှာမရှိဘူး နတ္ထိမရဏံသေခြင်းဆိုတာလည်းမရှိဘူး။ ဟော အခု
Loka jire ma du ni yara, mui ra shi re, u ra shi re, na ra shi re, ti ra shi re. Tu do ame ni yama ro, erari lo am shi ure. Azaram, maranam, buram, ujin, na jin, ti jin su re, ma shi re. Adin kata, pa jang di ari gama, su bong lo ta ra ma ho de. Tawara di shi ni re, ne ban pi u, tu do ava ro me, lu. Yasa vya si la vi ro, kwen pa na. No? ยัสสะพยาสีลาပြီးတော့ခွင့်ပန်အဲ့လိုခွင့်ပန်တဲ့အခါကျတော့ยัสสะพยาသူခွင့်ပန်ပြီးတော့သူကဘာဆက်ပြောရည်လို့ဆိုလို့ရှိရင်တန်တရိတဝါစတန်တာရီခလိတံစေမမန်တေတန်တရားလဲလာတဲ့အချိန်တုန်းကတန်တရားမှာဘဝခရီးကိုရှောက်လန်းခဲ့တဲ့အချိန်တုန်းကသူဟာတစုံတစ်ခုအရှင်ဘုရားပေါ်မှာ ဟိုမောင်မောင်မမပြမမိတာများရှိလို့ရှင်အာရောစီမိမဟာဝေရအပရာဒံခမတုမိပွင့်ပွင့်လင်းလင်းတောင်းပန်ပါရစေတဲ့အရှင်ဘုရားပေါ်မှာတစုံတစ်ခုမမယွင်လောက်ခဲ့မိတယ်ဆိုလို့ရှင်အပရာဒံခမတုမိတပည့်တော်မရဲ့အပြစ်ကိုခွင့်လွတ်ပါရတောတရာထေရီမကြီးကဒီလိုလျှောက်တယ်အဲ့လိုလျှောက်တော့မြတ်စွာဘုရားဘာမေးရှိတော့ဆို ကိမုတ်တရံတေဝက္ခမိနိဗ္ဗာန်ရောဝဆန္တိယနိဗ္ဗာန်သွားမယ်ဆိုတော့ဘာမှပြောစရာမရှိပါဘူးတဲ့မြတ်စွာဘုရားအေးအေးဆေးဆေးပြန်ပြောတယ်နိဗ္ဗာန်ကိုသွားတော့မယ်ဆိုရင်ပြောစရာအထူးမရှိပါဘူးတဲ့ဒါပေမဲ့လို့တဲ့အဋ္ဌိန်စာပိနိဒ္ဒသေဟိမမသာသနာကာရိကေငါအဆုံးမတိုင်လိုက်နာတဲ့ရှင်မအနေနဲ့အစွမ်းတကူတွေ ဘလို့အစွမ်းတကူတွေရှိတယ်ဆိုတာပြသွားပါအောင်။ဘာဖြစ်လို့ပြရမှာလဲလို့ဆိုပရိသနင်းစာတပ္ပန္တံကင်ခံစိန်တတ္တုရဝတာ။ဟောဒီမှာရှိနေတဲ့ဘိက္ခုပရိသတ်ဘိက္ခုနီပရိသတ်လူတုပရိသတ်ကြီးအားလုံးဟာရသောတရာထေရီမဘလို့အစွမ်းတတ္တိတွေအောင်းအောင်းမြင်းမြင်းတရားဓမ္မရဲ့အစွမ်းကြောင့်ဓမ္မစွမ်းရည်တွေနဲ့ဘလို့ရခဲ့တယ်ဆိုတဲ့အစွမ်းတတ္တိတွေကိုပြပြီးတော့ သူတို့တန်တရာခင်းအောင်အစွမ်းတကူတွေပြလိုက်ပါအောင်မြတ်စွာဘုရားရဲ့တောင်းဆိုချက်ကလေးဒါနောက်ဆုံးပြီတန်တရာကနေအပြီးပိုင်ထွက်တော့မယ်ဆိုလို့ရှိရင်ကိုရထားတဲ့တရားဓမ္မတွေရဲ့စွမ်းရည်တတ္တိတွေကိုပြလိုက်ပါတဲ့ပြလိုက်မှဉာဏ်နဲ့လူတွေမှာတန်တရာခင်းသွားမှာပေါ့အနုဘုဇဉ်လူကိုလူလိုပဲမြင်နေကြမှာလေအော်ရသောတရာထေရီမကြီးအသက် 86သွားတယ်ဒီလောက်ပဲမြင်မှာတာမန်တို့လိုကိုလိုပဲလို့သူ့လိုကိုလိုပဲလို့အိုကျင်းတရားနှိပ်ဆက်ပြီးတော့တည်သွားတယ်လို့ဒီလိုပဲထင်ကြမဟုတ်ဘူးအစွမ်းတကူတွေပဲများရှိခဲ့တယ်တရားဓမ္မနဲ့ပတ်သက်ပြီးတော့ဘလောက်အောင်မြင်အောင်ကျင့်ကြံကြိုးကုန်အားထုတ်လို့အစွမ်းတတ္တိတွေဘလောက်ရခဲ့တယ်ဓမ္မစွမ်းရည်တွေဘလောက်ထက်မြက်တယ်ဆိုတာကိုပြသွားပါအောင်လို့မြတ်စွာဘုရားကအမိန့်ချတယ်ပေါ့ အဲ့ဒီခြားတဲ့အခါမှာသူကပြန်ပြီးတော့တကူမပြခင်ဘာတွေရှောက်တုံးဆိုတော့သူတကူမပြခင်လေးမှာယသောတရအဟံဝေရအဂါရီတိပဇာပတိတပည့်တော်မဟာတဲ့လူဘွားတုံးကအရှင်ဖျားရဲ့ဇနီးပါတဲ့နော်တာကိယံမိကုလေသာတာအဋ္ဌိအင်္ဂေပတိဋ္ဌိတာမြင့်မြတ်တဲ့အမျိုးသမီးတွေရဲ့အင်္ဂါရက်နဲ့လုံးဝပြည့်စုံတဲ့ တန်ကိဝင်အမျိုးသမီးတူဖြစ်ပါတယ်။မောမမိတ်တန်ကိုးတောင်ချုပ်သိန်းတို့ရဲ့အကြီးအကဲဖြစ်နန်းတော်မှာချမ်းချမ်းသာသာနေထိုင်ခဲ့သူဖြစ်ပါတယ်တဲ့။ရူပေနသရိတနတ္ထိတပိတ္တဝါလောကနာယကံ။ကာမဘုံမှာဆိုရင်သူ့ရဲ့ရုပ်အဆင်းဟာကာမဘုံကရုပ်အဆင်းတွေတဲ့ကြော်တက်သွားပြီးတော့မြတ်စွာဘုရားကလွဲရင်သူ့ရုပ်အဆင်းကိုမိတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူး။ ရသော်ဘုရားကိုတော့ခြွင့်ချက်ထားတယ်နော်ဘုရားကလွဲရင်သူ့လောက်လှတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးလို့ဆိုလိုတဲ့ပေါ့အိမတမချောမောလှပပြီးကြီးရှုစွာရှိတယ်အဲ့ဒီအကြောင်းကိုရသော်ဘုရားရဲ့နမရတော်တဦးဖြစ်တဲ့ဇနဗရကလျာဏီလို့လည်းခေါ်တယ်တုံတရီနန္ဒာလို့လည်းခေါ်တယ်နန္ဒာမင်းသားနော်မဟာပဇာပတိဂေါရမီရဲ့သမီးတော်ဖြစ်တဲ့နန္ဒာထေရီကလည်းပဲ သူပြန်ပြောတဲ့စကားတွေမှာပါတယ်လောကမှာတဲ့နန်းတော်မှာဆိုရင်သူ့အလှဟာအမြဲတမ်းထက်တန်းကြပြီးတော့
ยะโตระยาก็ล้วยเห็นตู้ไม่ได้หลุเตียวมันไม่ใช่หูหลุดิโลပြောตาเลยตู้เนี่ยตารายะโตระหะตะอุเบศีเลยตู้อหละเนี่ยตาราจะโตตระเวศีเลยเอริคิกะยะโตระหะอหละซုံးแม้หลุดิโลสุโลเลยปะเนาะตรุคิดมายะโตระหะเอ้อเจ้าหมดยะโตระจ้ะတော့เบลุပြောรုံซวยตูอ่ะรูปีณตริตานัตถิชุบสินตันตังชมอลับบะเด အသွင်တရံအနေအချင်းတပိတဝါလောကနာယကံမြတ်စွာဘုရားကလွှဲရင်တူနဲ့တူတယ်လူမရှိဘူးတဲ့နော်အဲ့ဒါလို့လျှောက်ထားပြီးတော့တန်ဗုဒ္ဓံအဘိဝါဒိတဝါအဋ္ဌိန်ဓာတ်သေးဟိတတ်ထုနာနေကာနာနာဝိဒါကာရာမဟာအဋ္ဌိပိဓာတ်သေးဟိမြတ်စွာဘုရားကတကူပြသွားပါဆိုတဲ့အမိရှိတဲ့ဇာကားကိုဥထိပ်ရပန်းစင်ပြီးတော့ တကူအမျိုးမျိုးဖန်ဆင်းပြီးတော့သူပြတယ်သူပြတဲ့တကူတွေကဘာတွေပြတော့လို့ဆိုရင်ကဘာမှာစัจ java လာအပြည့်မြအချီးဆုံးဥတော်ငှက်ကြီးတရံဖန်ဆင်းလိုက်တာနော်မျက်လုံးတစ်လုံးကလားလောက်ကြီးတယ်မျက်လုံးတစ်လုံးကနေလောက်ကြီးတယ် ကောင်းကြီးတစ်ခုလုံးကခန္ဓာကိုယ်တစ်ခုလုံးအကုန်လုံးခြုံလိုက်မယ်ဆိုရင်စัจ java လာတိုက်ကြီးတစ်ခုလုံးဖုံးလုံးနိုင်တယ်ပုံတရံနဲ့ကဘာလုံးဖြစ်ကောင်းကင်လုံးဖြစ်မြတ်တောင်းငှက်ကြီးရဲ့တရံဖန်ဆင်းပြီးတော့စပူပင်စပူတပြေပင်ကြီးကစပြေပင်ကြီးကိုနှုတ်ယူပြီးတော့မြတ်စွာဘုရားကိုစပူတပြေတပြေပန်းနဲ့ပူဇော်ခဲ့တယ်ပူဇော်တဲ့အသွင်တရံဖန်ဆင်းပြီးတော့ပြ ဆင်းရဲပုံသဏ္ဍာန်ဖန်ဆင်းပြီးတော့မြတ်စွာဘုရားကိုပူဇော်တယ်မြင်းတရံဖန်ဆင်းပြီးတော့ဘုရားစွာဘုရားကိုပူဇော်တယ်ဗြဟ္မာမင်းကြီးရဲ့တရံဖန်ဆင်းပြီးတော့တုံညတနိဗ္ဗာန်အကြောင်းကိုဟောပြောတယ်တရားမင်းကြီးရဲ့အတွင်တရံဖန်ဆင်းပြီးတော့မြတ်စွာဘုရားကိုကြောက်တယ်အဲ့ဒါလို့တကူမျိုးမျိုးတွေပြတယ်တကူမျိုးမျိုးတွေပြပြီးတော့ဘာလျှောက်တုံးဆိုတကူတွေပြပြီးတဲ့အခါနာနာဝိဒံဘဟုံဒုက္
ဘဝရဲမှာအဲ့ဒုက္ခတွေအမျိုးစုံခံခဲ့ရပြီးတဲ့။မြတ်စွာဘုရားနဲ့လက်တွဲပြီးတော့အလောင်းဘဝတုန်းကမြတ်စွာဘုရားနဲ့လက်တွဲပြီးနာနာဝိဒံဘဟုံဒုက္ခမျိုးပေါင်းကိုစုံးနေတဲ့ဒုက္ခတွေ။နော်အမျိုးပေါင်းစုံးနေတဲ့ဒုက္ခ။တန်တာတွေစဘဟုတ်ပြီးတဲ့။ဘဝမျိုးမျိုးမှာစုံးနေတယ်။လူဖြစ်တာလည်းပါတယ်၊နတ်ဖြစ်တာလည်းပါတယ်၊ဒိဋ္ဌိဆံဖြစ်တာလည်းပါတယ်။နော်။ဘဝမျိ
ဝိတန္တရာမင်းဖြစ်တဲ့အချိန်မှာတကယ်ကိုတော်တယ်နန်းတော်ထဲမှာနေတဲ့မျိုးသမီးတယောက်ဟာတကယ်တွန်းနေကြည့်တဲ့တွန်းပြီးတော့ကိုယ်ကိုယ်တိုင်တည်တည်ရှာရတယ်ကိုယ်ကိုယ်တိုင်တည်တည်ခူးပြီးတော့သာသမီးတွေရှာကြွေးရတယ်ဆိုဘယ်လောက်ကြောက်စရာကောင်းတဲ့တော်ကြီးတယ်အဲ့ဒီမှာတွန်းနေပြီးတော့ဒုက္ခတွေခံခဲ့ရတာပဲတခုပဲစဉ်းစားကြည့်အောင်ပေါ့နော်အလွန်ကြီးမားတဲ့ဒုက္ခနန်းတော်ထဲမ
dore dobiro. Sendo jado, drisan dore madobiro. Ne tangayara. Eri doka live senachi omo. Don shataya mahawira, a new boat, antinkia. Ye dolumia on senior dokari to jongeva ere. Eri jongere chema. Sembiane ledwebiro, lokayare teme. Duka pata, new moda me. Naguru chanare kajaro, wanda varere. Nasa doke du domana. Sinya doka drevi say no. Yana mapje on du negevare. A kukega chanavi say no pio jare li. Sinya vi say ninjao ne logomi. Sinya vi solusi, majivina di psila jare ludiva. Erodi, Shedoriaga erlomo. Chanda ye, wandare. Sinye in Lucien, the same people. Same so. A do boo a miano solo rebo. Do nigger area. Toka yawbi solution. Padu boma, bipo machau. Toka miawe kanzare.
ทุกข์ก็ลูกนี่ก็ฉันตาเองเนาะญาติวิคันษาจักได้ทุกข์จักเนาะไม่ญาติวิคันษาနိုင်ซ้อมไม่ใช่จ้ะบลาเวฉิละบาได้สรุปปกติทุกข์ဆိုလို့ရှင်ญาติวิပြီးတော့မခံစားခြင်းညာဘူးလေဟောရေတော်တရားတော့ပြောတယ်ทุกข์ปัตตานุโมทามีနှကိုတူฉันตาတဲ့အခါမှာဝန်ထာရသို့တော့နတ်စာဒုက္ခေနတ်စာဒုက္ခေသူဒုံမနာ เสียดุขะจုံရင်တော့လေသူမျက်နှာမှာပြတ်ပါဘူးတဲ့။တပ္ပထတုလိတာဟောမိတုံ့ရှက်တာရမဟာမုနိ။အရှင်ဘုရားအတွက်ဆိုရင်ဘာပဲဖြစ်ဖြစ်သူဟာစိတ်ပြအားငယ်ခြင်းမရှိဘဲနဲ့တိမတ်တိငိမ့်စွာလှုပ်ဆောင်ပေးခဲ့ပါတယ်ဆိုတာကိုပြန်ပြောပြနေတာနော်။တန်တရာခီးရှောက်လန်းတော့ကအဲ့ဒီမှာတွေ့ခဲ့တဲ့ဘဝတွေဟာနဲတာမှာမဟုတ်ဖဲ ဒီပင်္ဂရာမြတ်စွာဘုရားမတိုင်ခင်ကဘသူတွေပွင့်ခဲ့တဲ့ဖရာတွေဒီတန်ဗုဒ္ဓေကြည့်မယ်ဆိုရင်နဲတာမှာမဟုတ်တာဟုတ်တန်ဗုဒ္ဓေကာထာကိုကြည့်မယ်ဆိုရင်နေဝကြည့်နေဖရာတွေအဲ့ဒီမှာဗြဟ္မတိဝင်းစတန်ဗုဒ္ဓံဂေါတမံလောကနာယကံအင်ဂျီတန်လောကနာထာနံသင်္ကမန်တိဘဟုံတရာဘဟုံမယရှေတုံးကပွင့်ခဲ့တဲ့ဖရာတွေပြန်ပြီးတော့နာမည်တွေပေါ်ပြောတာ ธรรมเทวะพยาเดดิปิงกราไม่ป่วยไงโอ้ชื่อตรงเนี่ยป่วยเนี่ยพยาได้ชื่อดิปิงกราพยาเดปอรณะโกรมะปุรณะโกรมะพยาเดไอ้นี่พยาสะเดพยาฤทธิ์เล็ดแท้ติมาอศีพยาเนี่ยตะบี้ดอมมาส่งด้วยแก่จาเดบ่เนาะบวชบ้องเหมี่ยวมะสว่าส่งด้วยแก่ส่งด้วยแต่คําอธิการังมาบะหุมะชันตุ่ชัตถายะมหามุนี အရှင်ဘုရားရဲ့ကြီးမားတဲ့လှုပ်ဆောင်မှုတွေမြင့်မြတ်တဲ့လှုပ်ဆောင်မှုတွေအရှင်ဘုရားအတွက်မြင့်မြတ်တဲ့လှုပ်ဆောင်မှုတွေမြောက်များစွာသူ့လုပ်ခဲ့ခဝေတာတော်ဗုဒ္ဓတံမေအဟံတေပရိစ္ဆာရိကအရှင်ဘုရားကိုပြုစုလုပ်ကြွေးပြီးပါရမီဖြည့်ဖက်အနေနဲ့เนาะတရားဓမ္မကိုရှာဖွေတဲ့လုပ်ငန်းမှာအထောက်အကူပေးခဲ့ပါတယ်ဆိုတာကိုပြန်ပြောတာเนาะပြန်ပြီးတော့လျှောက်ထားတာအဲ့လိုလျှောက်ထားရင
သူမိတ္တာတို့မဖြစ်ခင်ကတည်းကလက်တွဲလာခဲ့တယ်ဆိုတာသိတယ်နော်ဗြဟ္မဒေဝတို့ပောရဏဂေါရမတို့အဲ့ဒီဖရာတွေလက်ထက်ကတည်းကကဘာပေါင်းမြောင်များစွာသူတို့နှုတ်ကလက်တွဲလာခဲ့ကြတယ်ပေါ့ဗျာဒိတ်မရခင်ကတည်းကလက်တွဲလာတာနော်ပါရမီဖြည့်ပဲ့အနေနဲ့လက်တွဲလာခဲ့တာအဲ့တော့ဖရာဖြည့်ဖို့ဆိုတာလွယ်တာမှမဟုတ်တာဒီဒီပင်္ဂရာမြတ်စွာဘုရားလက်ထက်မှာဗျာဒိတ်ရတယ်ဆိုတဲ့အချိန်မှာဗျာဒိတ်မရခင်ကလှုပ်ခဲ့ရတဲ့အလုပ်တွေကနေဝကြီးလေဒီကျမ်းငယ်တွေမှာရေးထားတဲ့ဇိနထပကတနီမှာဖော်ပြထားတဲ့စိန်တိတံတတ္တသင်္ချေယံနဝသင်္ချေယံဝါစကံဆိုတာလေဖျားဖြစ်ခြင်းနဲ့ကြံတွေးမှုတွေဖျားဖြစ်လို့တဲ့စိတ်ကူးတာတွေကခုနှစ်သင်္ချေလို့ဆိုတာပဲနှုတ်မြတ်ပြီးတော့ဆုတောင်းတာကကိုသင်္ချေတယ်ဗျာဒိတ်မရခင်ကတော့ဒါဖျားတဆုဖြစ်ဖို့ဘလောက်ခဲရင်းနဲ့ဆိုတာစဉ်းစားကြည့်အဲ့တော့အလွန်ကျဉ်းနှက်စရာကောင်းတယ်အချောင်ဖျားဖြစ်တာမရှိဘူးเนาะအချောင်ဖျားဆိုတာသူ့ဟာသူဖျားလို့ကြီးညာပြီးအချောင်ဖျားဖြစ်တာလေတကယ်ကိုရည်ချင်းနေရအောင်ကတကယ်ကိုလေ့ကျင့်ရနှစ်ပေါင်းများစွာလေ့ကျင့်ရအဲ့ဒီမှာသူမိတ္တာဘုရားရောက်ပြီဆိုတဲ့အခါမှာအဲ့ဒီလိုပါရမီတွေဖြည့်လာခဲ့တာမနှဲတော့ဘူးပေါ့အလုံးသိကြတဲ့အတိုင်းဒီပင်္ဂရာမြတ်စွာဘုရားပွင့်လာတယ်ပွင့်လာတဲ့အခါဒီပင်္ဂရာမြတ်စွာဘုရားရမဝတီမြို့တော်ကိုဆွမ်းခံကြွားတယ်။အဲ့ဒီအချိန်မှာမိုးကလည်းရွာချထားသည့်အတွက်ကြောင့်လမ်းမှာရေတွေနဲ့ဘွက်တွေနဲ့ရှိနေတယ်။လမ်းကျောတွေကိုပြင်ကြတဲ့လူတွေပြင်ကြတဲ့အခါမှာသူ့ဗေဒရေသိလေးကကောင်းကင်ကနေလာတဲ့အခါမှာလူတွေဖွေးဖွေးလှုပ်ရအလုံးလုံးနေတာမြင်တော့ဆင့်ပြီးတော့မေးတာဘာလုပ်ကြတာလဲဆိုတော့သူ့ကိုပြောတယ်ဒီပင်္ဂရာဘုရားပွင့်နေပြီဘုရားကြွလာလိမ့်မယ်ဒါကြောင့်ဦးလမ်းပြင်တယ်ဆိုဖျားဆိုတဲ့အတန်လဲကြားလိုက်ရောသူကိုယ်တိုင်ကငိုကဖျားဖြစ်ခြင်းတဲ့ပုံကိုကိုဖျားဆိုတဲ့အတန်ကြားလိုက်တာနဲ့ပီတိတွေဖြစ်သွားပြီသူ့ကိုလည်းတတောင်းတထားပေးပါသူလောက်ပါမယ်ဆိုပြီးတော့အဲ့တော့အခက်ခဲဆုံးနေရာတစ်ခုရှင်ပွဲထူတဲ့နေရာကိုသူပေးလိုက်တာသူကတကိုးနဲ့လှုပ်လိုက်မယ်လို့ဘေးကယူဆတယ်ဒါပေမဲ့သူတကိုးနဲ့မလှုပ်ဘူးပေါပြတက်လက်ကင်ပြီးတော့မြေတွေကိုဖို့ပြီးသူ့လှုပ်အားနဲ့ပဲညှိတယ်
အဲ့လိုညှိနေတော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကကြွလာ။တန်ဃာတွေနဲ့ဘုရားကြွလာပြီနဲ့ဆိုပြီးတော့သူလုံးတဲ့အလောက်ကမပြီးသေးဘူး။မပြီးတာလဲလူတရားစာလေးလောက်ကျမ်းနေတဲ့အခါကျသူဘာလုပ်တော့။သူ့ရဲ့ရှော့တီတင်ငန်းကိုအဲ့ဒီရှော့နေပေါ်မှာလွှမ်းပြီးတော့သူကိုယ်တိုင်ဝေယမောက်အိပ်ပြီးတော့မြတ်စွာဘုရားကိုတရားခင်းပြီးတော့လှူတယ်။သူ့ပေါ်ကနေနင်းပြီးတော့ကြွသွားပါရှော့နေပြီးမှာဆိ
ดูฮะดราคินบิ๊อดิบิงรามยัสสะพะยาโอ้ตุ๋บอก็นี่จั่วบ่ซุบิ๊อหลุล่ะอะหลุหลุတော့ดิบิงรามยัสสะพะยาตุ๋ก้องเย่มายัดบิ๊อตุ๋เย่บัวตุ๋เย่สิทธิ์สันดาฤอลนเปญทันนาโอ้ฉิบิ๊อพะยาเพชรเล่มเลยหลุปะได้เป้ดาเอริบะได้เป้มเลยพะยัตตะจีเดมาอะเมียวตะมีฤดูยောက်ล่ะตุ๋ละแท้มาจาจาสิกไข่ปาล่ะ အဲ့ဒီမျိုးသမီးတွေကသူမိသားရဲ့သိလည်းမြင်လိုက်ရောသူစိတ်ထဲမှာခင်မင်စိတ်တွေဖြစ်သွားတယ်အတိတ်ဘဝတုန်းကရေဆက်ဆုံတယ်လို့ပမာတွေပြောကြတာပေါ့လေအခုကတော့ရေဆက်တောင်မကဘူးပဋ္ဌာန်းဆက်နောက်တစ်ခါပရိစ္ဆေသဘုပ္ပဗာဆက်မှထင်တယ်ချာနော်အဲ့တော့ရေဆက်ဆုံလိုက်တာရေဆက်ဆုံလိုက်တာမြင်းမြင်းချင်းစိတ်ထဲမှာជីနူးတယ်ជីနူးတော့သူ့ပန်းလာတဲ့ချာရှစ်ခိုင်တွေက จางงาไก่ကိုစသိလေးကိုလှူတယ်။သုံးไก่ကသူ့ကိုယ်တိုင်ဘုရားကိုကြောမယ်ဆိုပြီးအဲ့ဒီမှာသူจาပန်းနေကိုလက်ကမ်းလိုက်တဲ့အခါမှာပင်စဟထတဝဟွန်တုတယောဟွန်တုမမ္မဣတိ။အိုမြင့်မြတ်တဲ့ရှင်ရဲ့တဲ့จางงาไก่ကအရှင်ဘုရားအတွက်ဖြစ်ပါစေ။ဂျာသုံးไก่ကတော့တပည့်တော်မှာကိုယ်တိုင်လှူပါမယ်။ တိဏတတ္တိတမဟွန်တုဘောဓထာယတဝံဣတိမြတ်စွာဘုရားကဘုရားလောင်းလို့လည်းပြားရေးချလိုက်ရောနော်အဲ့ဒီလိုဘောရိညာကြီးရဖို့ရအတွက်အရှင်ဘုရားနဲ့ဘဝတိုင်းဆုံစည်းပြီးတော့ပါရမီဖြည့်ပြရစေလို့ဆိုပြီးတော့သူမေတ္တာဆိုတဲ့ဗြဟ္မဏအမျိုးသမီးနေရအဲ့ဒီလိုဇာပန်နေလက်ခံပြီးတော့သူကိုယ်တိုင်လည်းဆုတောင်းလိုက်တယ်ပေါ့အဲ့ဒီလိုဆုတောင်းတဲ့အခါ သူမိတာရဲ့သိပြရိတ်ပေးတာကိုတော့အလုံးသိကြတယ်။ရသောတရာကိုမြတ်စွာဘုရားကအဲ့ဒီတုန်းကသူမိတာကိုဘယ်လိုပြရိတ်ပေးတုံးဆိုဒီပင်ကရာမြတ်စွာဘုရားကပြရိတ်ပေးတယ်။တမစိတ်တာတမကံမာတမကာရီဘဝိတ္တိ။ဟော။စိတ်ထားခြင်းတူညီသူအလုတ်ခြင်းတူညီသူဘယ်ဟာပဲဖြစ်ဖြစ်တဏီတဲ့ပြုတ်လုတ်တဲ့အမျိုးသမီးဖြစ်လိမ့်မယ်။ ပိယဟိတတိကံမေနတုံ့ရှတ်ထာယမဟာဣတိ။ဟိုမြင့်မြတ်တဲ့ယသိတင့်အတွက်ဟောကာယကံဝစီကံမျက်နှိုးပွေတွေနဲ့တင့်ကိုဆက်ဆံပြီးတော့တင့်အတွက်ဟောတူညီတဲ့စိတ်တူညီတဲ့အလုပ်တွေနဲ့ကူညီတဲ့အလုပ်တွေကိုလုပ်တဲ့အမျိုးသမီးဖြစ်လိမ့်မယ်လို့မြတ်စွာဘုရားဒီလိုပြတယ်ပေးတယ်။သူတသနာသူပိယစမနာပါပိယဝါဒိနိ ရသေးလေးကိုပြောတယ်ဒီကလေးမလေးကတဲ့တာမန်မဟုတ်ဘူးတဲ့သူထသနာရှုခြင်းစပွဲရှိလိမ့်မယ်သူပိယာစာအလွန်ချစ်ခင်မြတ်နိုးတတ်သူဖြစ်မယ်မနာပါစိတ်နှလုံးကလည်းပဲအမတန်နူးညံ့ပျော်ပြောင်းပြီးတော့မြတ်နိုးပွဲဖြစ်ပြီးပိယဝါဒိနိစကားပြောလို့ရှိရင်လေချစ်ခင်ပွဲရာစကားမျိုးကိုသာပြောမယ်ဟုတ်လား ဆောင်းဆောင်းအောင်ဘယ်တော့မှလုံးမဟုတ်ဘူးလို့ဆိုလို့ရပေါ့နော်ပိယဝါဒိနိချစ်ခင်မွဲစာပြောလိမ့်မယ်တဲ့တန်တဓမ္မေတုဒါတာဝိဟရိတတိအဋ္ဌိကတဲ့တကိုးတွေနဲ့ပြည့်စုံပြီးတော့တင့်ရဓမ္မအမွေကိုခံယူသူဖြစ်လိမ့်မယ်ယထာပိဗန္ဓတမုတ်ခံအနုရခတိတာမိနောအင်းရှင်ယောက်ျားတယောက်ကအလုတ်တွေလုတ်ပြီးတော့ ယူလာတဲ့ပစ္စည်းဥစ္စာတွေကိုအင်းရှင်အမျိုးသမီးတယောက်ကတည်တည်ချာချာမပြောင်းမပြဲအောင်ထိန်းသိမ်းစောင့်ရှောက်သလိုတဲ့။နော်ထိန်းသိမ်းစောင့်ရှောက်သလိုအေဝံကုသလဓမ္မနံအနုရသက္ခတိတံယံအနုရခိတတိအယံဒီကလေးမလေးကဒီတရားဓမ္မတွေနဲ့ပတ်သက်လာလို့ရှိရင်တော့သူဟာလုံးဝထိန်းသိမ်းစောင့်ရှောက်တဲ့ကိုချင်းတရားကောင်းသူဖြစ်လိမ့်မယ်လို့မြတ်စွာဘုရားကအဲ့ဒီလိုပြရားပေးခဲ့တယ်။ သူမိတာကိုပြန်ပြီးပေးတာအဲ့ဒီအကြောင်းကိုဖះကိုပြန်ရှောက်နေတာနော်
ပြန်လျှောက်ပြီးတော့သုတ္တပေါ်မှာကျင့်တတ်မှုတွေဘယ်လောက်ရှိတယ်ဆိုတာကိုဘုရားလောင်းဟာရှင်းတော်တရာတားတော်လေးရဟုလားတားတော်လေးဖွားမြင်တဲ့ညမှာပဲဖွားမြင်တဲ့နေ့ညမှာပဲတောထွက်သွားတာကိုတာမန်ပုဂ္ဂိုလ်တွေကတော့ရက်ဆက်သူတယောက်ဖြစ်တတ်မှတ်ကောင်းတတ်မှတ်လေး ဖះလောင်းမှာရက်စက်တယ်ဆိုတဲ့စိတ်ဓာတ်မရှိဘူးသူ့ရဲ့မျက်မှန်းချက်ကြီးကတရားတွေရဲ့လောကသားတွေရဲ့အကျိုးကိုဆောင်ရွက်ဖို့ပဲသူစိတ်ကပြင်းထန်နေတယ်ပြင်းထန်နေသည့်အတွက်ကြောင့်ဘဝအဆက်ဆက်မှာလည်းဒီတွေမကပဲသားဆွန်သမီးဆွန်ဒီလိုဆွန့်ခဲ့တဲ့ဘဝတွေကများနေပြီလေခုနောက်ဆုံးဘဝမှာလည်းပဲအေးမျက်နှာမြင်ပြီးကစားသားလေးနဲ့ဇနီးတွေကိုဆွန့်ခွာပြီးတော့တောထွက်သွားခဲ့တာလေ ဒါတွေကဟိုတာမန်လူတွေရဲ့အနေထားနဲ့ကြည့်မယ်ဆိုလို့ရှိရင်ဝတ္တရားမကျေသူတယောက်လိုမြင်ကောင်းမြင်လိမ့်မယ်သူဟာလောကသားတွေအတွက်အကျိုးပြုဖို့အတွက်ဆောင်ရွက်ထားတာဖြစ်တယ်ပေါ့တဝူးတယောက်ပေါ်မှာမုန်းတီးတာမျိုးဒီလိုလောက်တာမျိုးမဟုတ်ဘူးပေါ့အဲ့တော့တောထွက်သွားပြီးတော့ဘယ်လောက်ကွာနေခွဲခွာနေရအောင်ဆိုရင်6နှစ်လုံးခွဲခွာနေရတယ်ရတော်ရရာနဲ့ပြန်ပြီးဆုံတွေ့ခြင်းမရှိဘူး6နှစ် တော်ထွက်ပြီးတော့တရားကျင့်နေတာ6နှစ်ဖျားဖြစ်ပြီးတဲ့နောက်မှာဒီကပိလဝုကိုပြန်မရောက်သေးပဲနဲ့ဗာရဏသီဘက်သွားပြီးတော့တရားဟောတယ်ခြေချွတ်မဲ့တတော်တွေလိုက်ပြီးတော့တရားဟောတယ်ရာဇဂိုပြည်ပြန်ရောက်လာသည့်အထိအောင်ကတစ်နှစ်အဲ့ဒီလိုဖျားဖြစ်လာတာဖျားဖြစ်ဖို့ကျင့်တဲ့ကျင့်နေတာက6နှစ် တရားလဲလဲဟောပြီးရာဇယုတ်ပြည်ပြန်ရောက်လာသည့်အထိအောင်ကတစ်နှစ်ဆိုခုနှစ်နှစ်ဖြစ်သွားပြီ။သားတော်ရဟုလာလေးခုနှစ်နှစ်အရွယ်ရှိပြီ။အဲ့ဒီကြတော့မှတပေါင်းလာပြီးနေမှာရှင်ကာလုဒ္ဒာကြီးရဲ့ပင်နှစ်ယောက်ချဲရလာပြီးကြတော့တရေကနေပြီးတော့နေပြီးတော့ခရီးထွက်တယ်ပေါ့။ကပိလဝုနေပြီးတော့ထွက်တဲ့အခါမှာဒီကဆုံလာပြီးနေမှာပဲ။ကပိလဝုကိုပြန်ရောက်တယ်။အဲ့ဒါတို့ရောက်ပြီးတဲ့နောက်မ
ကြွားပြီအဲ့ဒီကြွားတော့ငါမြတ်စွာဘုရားရသောတရားရဲ့ခုံကျေးဇူးတွေကိုဖွင့်လင်းစွာပြောကြပြီတော့ပြောခဲ့တယ်ပေါ့နော်ဘာဖြစ်လို့ပြောတယ်လို့ဆိုတော့ခမည်းတော်သုတ္တရဏမင်းကြီးကသူချွေးမရဲ့ခုံတရင်တွေကိုပြောတာပေါ့အရှင်ဘုရားတောထွက်နေတော့ငါတဲ့အရှင်ဘုရားကဒီတထသာစားတယ်ဆိုတော့သူလည်းတထဖဲစားတယ်အရှင်ဘုရားက ဟိုခရင်နဲ့မအိပ်ဘူးဆိုသူလည်းခရင်နဲ့မအိပ်ဘူးတဲ့ဖះအလောင်းလောက်တာကိုအကုန်လိုက်လုံတာသရင်တွေအကုန်ကြားတယ်နော်အဲ့ဒါလို့ဖះအလောင်းကျင့်တဲ့အချိန်မှာနေဘုံနေနိဒိုင်သူဟာခွင့်ရေးမယူပဲနဲ့ဖះအလောင်းအတုလိုက်ပြီးတော့ကျင့်ကြံကြိုးကိုအားထုတ်ခဲ့တယ်အဲ့ဒါလို့ခမည်းတော်မင်းကြီးကသူချွေးမဟာရှင်ဘုရားပေါ်မှာဘလောက်တော်တယ်ဆိုတာကိုရှင်းပြနေတဲ့အချိန်မှာမြတ်စွာဘုရားက တန်တရာမှာသူတော်ခဲ့တဲ့အကြောင်းတွေကိုရှင်းပြတယ်အဲ့ဒီရှင်းပြတဲ့ထဲမှာဘာတော့ဆိုဥပကာရဆယာနာတိမြို့သမီးတယောက်ဟာမိမိရဲ့ကျင်ရဘက်အတွက်အမြဲတမ်းအကျိုးပြုတဲ့အမျိုးသမီးမျိုးဖြစ်တယ်ရာဆနာတိဒုက္ခေဒုက္ခေအေတုပူမြနေတတ်တဲ့အမျိုးသမီးဖြစ်တယ်အထက်ခါရီဆယာနာတိဘယ်တော့ဖြစ်ဖြစ်အကျိုးရှိရာရှိချောင်းကိုသာလင်းပြောဆိုအကြံပေးတဲ့ အမျိုးသမီးမျိုးဖြစ်တယ်စိတ်နဂတ်တွေဘာတွေမပူစားဘူးပေါ့နော်မရှိရင်ခုတ်ပေးတိုက်ပေးမလုပ်ရဘူးပေါ့ဒီလိုဆုံးလို့တယ်ပေါ့နော်ရာဆနာရိနုကံပိကအဲ့တနာအကျင့်တရားထားတတ်တဲ့အမျိုးသမီးမျိုးဖြစ်တယ်ဆိုပြီးတော့အရှင်ဘုရားတပည့်တော်ရဲ့ခွန်ကြီးတွေကိုပြောဆိုခဲ့တာကိုအမှတ်တရရှိပါတယ်လို့သူပြန်ပြောတယ်ပြန်ပြောပြီးတော့သူတိလဘိက္ခုနီဝုတ်ခဲ့ပုံကို ရသဗျာကိုရှောက်တယ်နိဗ္ဗိန်ဒိဋ္ဌဝါနတန်တာရိပပိစိအနဂါရိယတန်တရာထဲမှာအခုလိုပိယေဟိဝေပျောကောဒုက္ခောအပိယေဟိတံပျောကောဒုက္ခောမချင်းမနစ်တဲ့တဲ့သင်္ခါရတွေတတဝါတွေနဲ့ပေါင်းစုံနေရတာချိတ်ခင်နစ်တဲ့ပုဂ္ဂိုလ်တွေနဲ့ခွဲခွာနေရတယ်ဘယ်တော့မှမတည်မြဲဘူးထာဝရရွေပြောင်းရွေရှားနေတဲ့ပြောင်းလဲနေတဲ့သဘာဝတရားကြီးနဲ့ပတ်သက်ပြီးတော့ တန်တရာထဲမှာကြုံတွေ့ရတဲ့အဖြစ်အပျက်တွေနဲ့ပတ်သက်ပြီးသူဟာငြင်းငွေ့လာတယ်ပေါ့
ยิ่งเวียเสียก่อนเพราะว่าที่อันเดียชาเส้นนั้นจีไรลุ่ยสิยิ่งเวียเสียจีไปเลยมาปีไหนเนี่ยเราจีเดียวเราเนี่ยช้าปารีเลยมาปีไหนเนี่ยเราหาซาเจงกิสาเลยเพราะว่ามาปีบุรีมาปีไหนเนี่ยกิสาเรจีไปไล่จีไรลุ่ยสิแต่เขาเราปีนปีวิลาสเพราะว่ามาปีบุรีมาปีไหนเนี่ยเราเดียวเราเนี่ยยาระหาตั้งแต่ยาด้วยยิ่งเวียเสียจีไป เอรุลุยงวยเสียก่อนเนี่ยตั้งแต่ยาจีกัลลุยาลุยเจ้าสบิโรไอ้น้องแม่บอกว่ากูตัวเวียวลาบีเป็นคนนี้มาอยู่ที่จะทำเนี่ยดูเด็กว่าพากูมาจะดามุมาทำไปเนี่ยเสียมเสียเลยแล้วเอาคันจะพี่นี่เนี่ยตั้งแต่เราบอกเวลาเก็บอะไรเด็ดตัวเวลาเก็บอะไรเสียไปเลยเอรุลุยการังวิเศษตัวนั้นปั๊บเสียนักการีย์ ไอ้ยาดีทางลูกบ้านลูกว่ากูเพี้ยชาบีโร่ไอ้ยาไม่ดีทางเนี่ยฉันบอกว่ากูอยากสิลาเร่ขามาเร่อัตมาดีอัตมปฏิสัตว์เดชะมาบาปุเน่สังอาเยมายาวเข็นนับเป็นมาจากเข็มเอ๋ที่สารีว่ากูตีโร่ฉันน่ะมาอิพิชตัวเร่ดูสิโอ้ตอนนั้นเราบอกเวลาไหนดานับเป็นเดือนมาเว็บไปคุณีมาฉันน่ะมาอิพิชกูยาวตัวเร่ มันเดียวกูนับเป็นดวงมาดิฉันนั่นเลยตัวเก็บอะไรที่เราสอนปอนะเอเรลูนับเป็นดวงมาเป็นยังมาวุฒิสุราวุโรดีจับมาบ่าวมาบ่าวไปเมื่อคืนมันจีเมื่อสุยเนาะลิเซจงอาเซอยู่แล้วก็วุฒิฮัลโหลที่เราพิจารณาเรื่องปอนะอาเซจอล่ะไปเรื่องสุราตัวดอร์นั้นมีนี่เป็นเรื่องสันตวารีน่ามา ปีเรื่องก่อนมีดูตอนนั้นเราบอกเว้นนะปีเรื่องก่อนมีเว้นปีเรื่องนับไปจากเรามาเชื่อตัวเดรารู้ตอนนั้นเราบอกเว้นยาราสุรปีเรื่องก่อนมีตอนนั้นเราบอกเว้นเนี่ยใช่ไหมพยายามจะต้องลิสเซจอดตัวไปนี่เออเราไปมาเว้นอะไรสุดเดี๋ยวลิสเซงานเนี่ยงานเสร็จป่าวเว้นใช่ไหมไปคุณีมาเว้นอะไรลูกที่เราที่อยากมาปอนะเออเราไปคุณีบ้านเนี่ยเนี่ยเสร็จจอต้องเสร็จนี้บ้างกัน ตัวเป็นคนอีกวันหนึ่งนี่เรื่องนี้เรื่องใช่ไหมตู้เย็บผงกันอะไรปารมีพี่ล่ะล่ะตู้ลูกเด็กคู่ดูเรียตู้ขันสายบ่มาสิวรันเป็นนับประเด็นสับปิเศษยันเตยนาตนาอุปนิเนติบุหุสนาตากรีเฮวะอุมิอาเป็นเรื่องอะไรเราหนีดีจัดลาดเลยเว้ยตู้เป็นคนอีกวันยาวในเรื่องใช่ไหมว่าเสียดังงานในลาดลู่จาร์เร เนาะสวรรค์ในปู่จาร์เร่ก็ไม่สุราเร่ไอ้ยานี่อาเป็นสิริวารีส่วนคนนู้นลาลูจาร์เร่ตัวกูจีนอยู่กูก็จาร์เร่ในการเรื่องมาเร่อารมณ์ยาเร่ลุสุราเนาะเป็นเลขาไล่ลงนี่ดีสับเป็นเลขาเนี่ยกูตัวจีไรเป็นเลขาไล่ลงนี่ดีฮะโอ้เนี่ยแต่ขับไปโดนนี่เดี๋ยวเว้ยลูกกูดำมือเร่ฮะตัวสิมมีอาชีพยาวลาจาร์เร่เออเราอย่าห้ามบอกว่ามาตัวฮะ เอ็มดามาพี่พี่ส่งเนี่ยเป็นคนอีกบอกว่ายาวไปก็เนาะเอเรลูนี่ละเอริจาวเนี่ยกูดูคนนู้นเปลี่ยนเบี้ยวไปหรอเปล่าเปลี่ยนเบี้ยวเปล่าเลยใช่ไหมน่าสมะพารีเบี้ยวรุ่งสอดที่พยายามยอมยาสวะตั้งแต่ยามาที่ลูกเขยอะไรเสียดูเขายาวเขยอะไรยาสอบยาวเปลี่ยนสอบยาเลย ที่บอกว่าบ้างไม่ยิ้มด้วยในเราตุเสียดูการีปีเกิดอะไรเสียดูการียากเกิดอะไรเออเราคุณน้องสมุนเชียงมายาวลาเรียกข้าจารอเปียงบีโร่จะต่อเดรับไปคุณีมาพาเปียร์ลงสอเอวมบุหุวิธันทุกข์ตั้งปฏิสัพพหุวิดาแล้วก็ยัดว่าได้ไหมทุกข์อะไรเลยมีอยู่ส่วนยองข้าใจอะไร ก้องบีนยมบีสุดเลยตั้งแต่ดีสิ่งชั้นอะไรอะไรมีอยู่ก็ส่งนี่ยองจมจมด้วยกันตอนนี้ยามาสุราดีได้ไหมลีเอร่าเราสมะน้ำเด็กกันตัวมันยาสอบยาฮอทาราชีเลยสู้ๆยุ่งๆจีจังเจ้าเสียยองเสียก้องนั่นเลยตัววารีด้วยงารุเลเวดามิวพิเคบูบีลุนนั่งลงด้วยมาเลยเนาะ ช่วยทำมาลบบ้านในลูกสโลเร่เจ้าเสียก่อนเนี่ยเป็นผัวมีอยู่เป็นพี่ๆอายุสูงจีตันนารีรู้
ညဏ်နာတွေတို့တွေ့လို့ရှင်အေးငါတို့လည်းအဲ့ဒီဘဝမျိုးရောက်ခဲ့ရပြီ။တန်တရားဆိုတာအလွန်ရှည်လျားလို့မကောင်းတဲ့ဘဝတွေတို့တွေရတွေ့ချုံနေဟာခံစားခဲ့ရတာများလာပြီ။နော်ချက်ကလေးတွေချင်းတဲ့ထဲပြီ။တမ်းမဲ့စီယူသွားလို့ရှင်တို့လည်းအဲ့ဒီလိုတွားခဲ့ရတဲ့ဘဝတွေများလာပြီ။ ဒီလိုပဲနှလုံးသွင်းပါတဲ့အမှန်အကန်ပဲတဲ့အဲ့ဒါခုရတော်တော်ဗေကုဏီမာကြီးကစဉ်းစားတယ်အေးဝံဘဟုဝိထံဒုက္ခံတန်တရာထဲမှာဒုက္ခတွေအမျိုးကိုစုံနေအောင်သူခံခဲ့ရပါပြီတဲ့တံပတ္တိစဘဟုပိတာစီစဉ်ချမ်းသာတွေဆိုတာလဲအမျိုးကိုစုံနေအောင်ခံတာလူဘဝဆိုစัจ ပရိသေရိအေဂရေတိအကျဉ်းချင်းဖြစ်ခဲ့တထေသမီးတွေအကျဉ်းချင်းဖြစ်ခဲ့တဲ့အကောင်းဆုံးလို့ရှင်နတ်ပြည်နဲ့အကျဉ်းချင်းရောက်ခဲ့ဘုရားပြည်နဲ့ရောက်ခဲ့တန်တရာကြီးထဲမှာစုံကြီးဆန်ကြီးနဲ့အမျိုးစုံကိုဖြစ်ခဲ့ရတယ်ဝိတ္တုဒ္ဓိပါဝံတံပတ္တာလဘာမိသဗ္ဗတံပတာအဲ့ဒီဒုက္ခဒုက္ခတွေတန်တရာနဲ့ခံစားပြီးတော့အခုကြတော့ဒီဒုက္ခဒုက္ခတွေကိုဖြစ်ပေါ်စေတတ်တဲ့ကိရ
ဖြစ်တယ်။ထုတ်ပြီးယဟန္တာဖြစ်မှာလုံးဝပြည့်စုံနေဆိုတာဖြစ်တယ်ပေါ့။မဟုတ်သေးလို့ရှင်ပြည့်စုံမှုဆိုတာလုံးနေသေးတာပဲ။တစ်ဖက်ကအတိညာနေမပြည့်စုံသေးဘူး။တရားဓမ္မနဲ့ပတ်သက်ပြီးမပြည့်စုံသေးဘူး။တန်တရားထဲမှာဒုက္ခဒုက္ခတွေကြုံတွေ့ဥမှာပဲ။အခုကျတော့တန်တရားထဲမှာဒုက္ခဒုက္ခတွေမကြုံတွေ့တော့ပဲနဲ့လုံးဝပြည့်စုံနေအနေထားဖြစ်ပြီ။ အေးပါရမီဖြည့်စင်ခါတော့ရာတဒါတိတက္ကတနာပုံညတ်ထာယမဟေတိနောတဟာယသမ္ပရာဟွန်တိနိဗ္ဗာနပရမတ်တင်ခတံသူဟာတစ်ချိန်တုန်းကဒီပါရမီဖြည့်နေတဲ့ဖျားလောင်းတော်ရဲ့ဖျားလောင်းတော်ကုသကောင်းမှုဖြစ်ပွားစေဖို့အတွက်ပါရမီဖြည့်ပဲအနေနဲ့သူ့ရဲ့ဘဝကိုဆွန့်လွတ်လှူဒန်းခဲ့ရတာတွေဟာဆွန့်လွတ်ခဲ့ရတာတွေများလာပြီတဲ့ ကျွံဖြစ်ဆွန့်လဲခံလဲရတာပဲเนาะမယားစနီးဖြစ်ဆွန့်တာလဲခံလဲရတာအကုန်လုံးအသက်ဆုံးသည့်အထိအောင်အမျိုးစုံသူ့ဘဝကိုဆွန့်လွတ်ခဲ့ရတယ်အဲ့ဒါသူဟာအဖို့ကောင်းတယောက်အနေနဲ့သူ့လုပ်ငန်းတွေဟာပြည့်ပြည့်စုံအောင်မြင်ခဲ့ပါတယ်ပေါ့เนาะပါရမီဖြည့်ပဲအနေနဲ့လောကဆွန့်လွတ်ခဲ့တာတွေခံခဲ့ရတယ်ပေါ့အဲ့ဒီမှာနိဂုံးချုပ်အနေနဲ့ ရှင်သောတရာဘိက္ခုနီကပါပြောတော့ဆိုပရိက္ခိဏအတ္တိတ္တံစပစ္စုပန္နအနာဂတံသဗ္ဗကမ္မံမမံခိဏံပါရိဝန္တာမိစက္ခုမဟာသူမှာအတိတ်တုန်းကလောက်ထားတဲ့ကံတရားတွေလည်းကုံသွားပြီတဲ့ခုနော်အတိတ်ကကံတွေလည်းကုံသွားပြီခုပစ္စုပန်ရှိတဲ့ကံတွေအားလုံးလည်းပဲကုံသွားပြီမရှိတော့ဘူးဒီဘဝမှာလည်းပဲကုသကံ အကုသကံဆိုတာတွေမရှိတော့ဘူးအတိတ်မလာတော့ဘူးကြည့်နော်ယရဏတုတ်ထဲမှာပါရမောလာခီနံပုရဏံနဝနတ္ထိတံဘောဆိုတာကံဟောင်းတွေလည်းကုံသွားပြီကံအတိတ်လည်းပဲမဖြစ်တော့ဘူးဆိုတာယရဏတုတ်မှာဆိုထားတာလေအဲ့ဒါလိုပဲပရိက္ခိဏံအတ္တိတ္တံစအတိတ်ကကံတွေလည်းသူ့မှာကုံသွားပြီတဲ့ ပစ္စုပန်နံအနာဂတံပစ္စုပန်ကံတွေလည်းသူ့မှာကုန်သွားပြီအနာဂတနောက်ဖြစ်လာမဲ့ကံတရားတွေလည်းသူ့မှာကုန်နေပြီဆိုလိုတာကံတွေအလုံးဟာသူ့မှာအကျိုးပေးနိုင်တာမရှိတော့ဘူးကိရိတာကုန်သဖြင့်ကံတွေအလုံးကုန်သွားပြီလို့ဆိုလိုတယ်ကိရိတာနဲ့ပေါင်းစပ်မှကံတွေကအကျိုးပေးလို့ရတော့ကိရိတာတွေလုံးဝကုန်သွားသည့်အတွက်ကြောင့်အတိတ်နာကပစ္စုပန်အကျိုးပေးမဲ့ကံတွေမှန်တယ်ဗျာလေအဆုံးသက်သွားပြီ တပ္ပကမ္မမမှန်ခိနာသူ့မှာကံအလုံးဟာကုံဆုံးသွားပြီမရှိတော့ဘူးရှင်းဆက်ဖို့လည်းမရှိတော့ဒီဘဝမှာအသက်ရှိဖို့လည်းမရှိတော့ဘူးเนาะနောက်ထပ်ပြန်ဖြစ်ဖို့ကံလည်းမရှိတော့ဘူးဒီဘဝမှာရှင်ဆက်လက်ရှင်သန်ပြီးတော့အသက်ရှိနေဖို့ဆိုတဲ့ကံလည်းမရှိတော့ဘူးဒီလိုဆိုလိုတယ်เนาะနောက်ဘဝမှာဘဝတစ်ခုပြန်ဖြစ်ဖို့ဆိုတဲ့ကံလည်းသူ့မှာမရှိတော့ဘူးအလုံးဟာသူ့ဘဝအတွက်တန
်
Sakuma, yesing Ivane, Bisson and Mure, Yasavia, Sivia, Chiro, Song Jamrungo, Yodiswa, Udai Bane, Shikuba, Edu. Now Songbe, Shaubido, Yadora, Tirima, Preniva, Sandore, Condescension. Dam Yasavia, Barmi Pibe, Preniva, Sandwabi. Pawa Suraha, Dilube, Sunda de Sura, and we got Yuchaya, no? But do Pawa, Pibe. Do ye, Pawaha, Kondo, Sunda Chimichet. Cantanane, Sunda Daha, Masoni de Boaki, who shall land in Napchetemo. Candy Kono Gilidari, Kombido, Boa, a song Yotwabi, Sureha Jama, do ye longaha, be so nebo. Nabuama, Semam, Hodobu, Peone, Mini, Yang Lady, Midokliha, Pay Yotware, Lupiolo Mialao, Candiari, Kondare, Kajaro, Kosea, me pinyat dinzea. Tandiyarema, Beniyama, Piambo Lamam, Hodobu, Loa Chunyin Dabi, Tajamu, be that Siko Udale Bare, Surahu, Shaucha, like Chimpshit Debo. Eh, Loga Dari Dwek, Yasav Yaha, Loga Daru Dwek, Juban Ato De Kama, Sedoria, Ye Juban Ato Muria, Launo Boama, Yom Yasa, Tauku Pikera Pit, Eri Tauku Pikere. Yadodara, Bakuni Maha, Leve, condescension in your mind, Nikon Chok Dwanga, Surago, Dishi Jabido, Dramatan, we got Pika, Yasavia, Gono, Jesu, Ion Bu, be Barbie, Diapshipa, Josa, Atom Nanya, Vase, Gonda D. Mida Boya, Tadoa, Miazwa. Piyangwa Channa Javazi Tadwa Miaswa Piyangwa Channa Javazi Vidayi Jam Tungapsham Yinjan Javazi Vidayi jam, tungapsham, yinjan javazi, teshi jamma, sechanda, luya sandapjivazi, teshi jamma, sechanda, luya sandapjivazi, Polanda dukha pingesa, mita bone indu tingama, Manodara dita vetam bawa yandu dukanaka, mita bone indu tingama, subampo amita dahu yam yu bawing, willamine yam yin sheyum bonsu ya genya, tavetan jume odong, nozom ya zwanta duadui, Manodara dim yam yapsusin, iti lindi, yisim ji jin signalodi hudo ye, I need drenai. Dukha bhengasa sintavara imya jita daya bwenlan chanda dukha dihudo kumodra javando di ponlanda wanda shimyu umong luliye jindu vajyong pupwenya gondi pibye dukha naka liao li de yoshe timpyam piti dihudo yanano di bawa yandu gong swamadwe chanlan yinni japa se gondati